မင်္ဂလာမနက်ခင်းပါခင်ဗျာမဲစီမားတော့ VOA TV စီစဉ်စတင်ပါပြီ2020ပြည့်နှစ်မေလ5ရက်အင်္ဂါနေ့ VOA စီစဉ်တွေကို Washington DC မြို့တော်ကနေရိုက်ကူးတင်ဆက်ပါရယ် American ပြည်အောင်စုမှာ COVID-19 ရောဂါကူးစက်မှုတွေရှိနေတာကြောင့်ဝန်ထမ်းတွေနေအိမ်ကနေအလုပ်လုပ်ကြရပါတယ် VOA American တန်ဝန်ထမ်းတွေလည်းနေအိမ်တွေကနေပဲအတန်လွှင့်တာတည်င်းပို့တာတွေလုပ်နေကြတာမို့ကျွန်တော်တို့ထုတ်လွှင့်ပေးနေတဲ့အစီအစဉ်တွေမှာပုံမှန်တင်ဆက်ပုံနဲ့မတူတာတွေရှိနေတယ်ဆိုတာကိုကြိုတင်သိပေးနေပါတယ်ခင်ဗျာအာဖရိကတိုက်ကစီးပွားရေးအကောင်းဆုံးနိုင်ဂျီးရီးယားနိုင်ငံမှာကိုရိုနာဗိုင်းရပ်စ်အန္တရာယ်ကြောင့်တနိုင်ငံလုံးစီးပွားရေးလုပ်ငန်းတွေရပ်ထားပြီးလူတွေလည်းအိမ်မှာပဲနေကြဖို့ညွှန်ကြားထားပါတယ်။အခုလိုပိတ်ဆို့မှုဟာအထူးသဖြင့်မင်္ဂလာပွဲကန်ထရိုက်လုပ်ငန်းတွေအတွက်တော့အတော်လေးအခက်တွေ့စရာပါ။ဒီကြောင့်သတင်းတောက် E2O Ferrari Court ဖိပို့ထားတဲ့သတင်းလွှာကိုမတ်ခွန်ညိုကပြောပြပေးပါမယ်။အာဖရိကတိုင်မှာစီးပွားရေးအကောင်ဆုံးဖြစ်တဲ့နိုင်ဂျီးရီးယားနိုင်ငံမှာကိုရိုနာဗိုင်းရပ်စ်အန္တရာယ်ကြောင့်တနိုင်ငံလုံးရဲ့စီးပွားရေးလုပ်ငန်းတွေရပ်တန့်ထားရပြီးလူတွေကိုလည်းအိမ်ထဲမှာပဲနေဖို့ညွှန်ကြားထားပါတယ်။အခုလိုပိတ်ဆို့မှုဟာအထူးသဖြင့်လူစုလူဝေးလေးပါမှအထမြောက်မဲ့မင်္ဂလာပွဲကန်ထရိုက်လုပ်ငန်းတွေအတွက်တော့အတော်လေးကိုအခက်တွေ့ရတာပါ။And the texture of our client's skin, we need to be able to gauge that so that we are not တကယ်ပွဲကြီးမှာလိမ့်ပေးရတဲ့အချိန်အိုးနှင်းခွက်နေမဖြစ်ရအောင်မင်္ဂလာပွဲမတိုင်ခင်မှာ makeup မျိုးစားနဲ့လိမ့်ပေးရမယ့်သူရဲ့အသားအရေအသားရောင်ကိုလိုက်ဖက်အောင် makeup ရွေးချယ်မှုအစမ်းလိမ့်ကြည့်ရပါတယ်လိမ့်ပေးရမယ့်သူရဲ့အသားအရေကိုကျမတို့ကချီချီစမ်းကြည့်လို့မရနိုင်ရင်အဲ့ဒါက makeup သမားတွေအတွက်တော်တော်ပြဿနာရှိပါတယ်နိုင်ဂျီးရီးယားမှာမင်္ဂလာဆောင်တပွဲကိုအနည်းဆုံးဒေါ်လာ 13,000 လောက်ကုန်ပါတယ်။အဲဒီမှာနာမည်ကြီးတွေတထည်တွေယာရုမြင့်မြင့်တွေဆိုရင်ဒေါ်လာ 2,000 ခွဲလောက်ထိတောင်ကုန်ပါတယ်။မင်္ဂလာဆောင်လုပ်ငန်းတွေမှာတစ်နှစ်ကိုဒေါ်လာငွေတွေသန်းပေါင်းများစွာလဲပတ်သုံးဆွဲနေကြတာပါ။ And now we have to reshuffle COVID-19 မဖြစ်ခင်တော့ကဓာတ်ပုံရိုက်ပေးဖို့ကျွန်တော်လက်ခံထားတဲ့မင်္ဂလာပွဲတွေကအများကြီးပါပဲအခုကြတော့ချိန်ထားတဲ့ရက်တွေကိုရှောက်ရွှေနေရတယ်အတ်ထားတဲ့သူတွေကလည်းပြန်ဖြတ်ချင်ကြတချို့ကြတော့လည်းဈေးလျှော့ပေးစေချင်ကြတယ်လို့သူကပြောပါတယ်နိုင်ဂျီးရီးယားမင်္ဂလာပွဲအများစုဟာပွဲတက်သူတွေအများကြီးနဲ့လူတယုံယုံကျင်းပကြတာပါဒါပေမဲ့အစိုးရကလူစုလူဝေးတွေရှောင်ကြဖို့နဲ့လူ90ထက်ပိုပြီးတော့မစုဖို့ညွှန်ကြားထားပါတယ် Yeah, this is my ဒါကျွန်တော်မင်္ဂလာပွဲချင်မှမဲ့အစီအစဉ်ဒါကျွန်တော်ကောင်းပါလေ25 April will have been the day but then ဒါကြောင့်မင်္ဂလာမောင်နှံအများပြားဟာသူတို့ရဲ့အစီအစဉ်တွေကိုဖျက်ခဲ့ကြရပါတယ် I have to call all vendors that we've contacted already you know from the people with the တကယ်ဆိုကျွန်တော်တို့ April 25ရက်နေ့မှာမင်္ဂလာပွဲအစီအစဉ်ထားတာအခုတော့အကုန်လုံးရှောက်ပြောင်းပြစ်နေရတယ်။ကျွန်တော်မှခမငါးတာအစဖိတ်ထားတဲ့သူတွေရောအားလုံးကိုအစ်စ်ပြန်လုံးနေရတယ်။ကျွန်တော်တို့အဲ့ခံပွဲတက်မဲ့သူတွေနဲ့ဖြတ်ပြုတ်ပြီးမဲ့သူအကုန်လုံးကိုပြန်စီစဉ်နေရတာ။ Ozo Hu ကတော့အပြုတ်သဘောနဲ့ပဲကြည်ပါတယ်။သူ့ကုမ္ပဏီကလုပ်ငန်းတွေအခြေမပြတ်အောင်ရောသူနဲ့ makeup လာပြင်သူတွေအတွက်ပါကျန်းမာရေးအာမခံချက်လဲပေးစေနိုင်မဲ့နီလန်းသစ်တွေရှာသွားပါလိမ့်မယ်လို့ပြောပါတယ်။I would have to use gloves, I would have to use a face mask, if possible use a face shield. Okay. လက်အိတ်တွေကတော့မဖြစ်မနေသုံးရမှာပါ။ဒါအပြင်နှာခေါင်းစည်းလည်းသုံးရပါလိမ့်မယ်။ဖြစ်နိုင်ရင်မျက်နှာအကာကိုပါသုံးရအောင်ပါပါ။ဒါမှကျမရဲ့ဧည့်သည်ကိုစကားပြောတဲ့အခါအန္တရာယ်ဖြစ်နိုင်ခြေကို short ချနိုင်မှာဖြစ်တဲ့အပြင်ကျမတို့ရွေလျားတဲ့ထိတွေ့ထားတာမှန်သမျှကိုလည်းပိုးသက်စေဖြတ်ရမှာပါ။COVID-19 ကူးစက်မှုအန္တရာယ်ကိုကာကွယ်ဖို့ဘလို့ပဲတားမြစ်ချက်တွေရှိနေပေမဲ့ယောဂါဘူးကူးစက်မဲ့အရေးကိုနည်းနည်းမှအကြောက်လန့်မရှိပဲအချစ်ရေးကိုသာဦးစားပေးရွေးချယ်ကြတဲ့စုံတွဲတချို့လည်းရှိနေပါသေးတယ်။ဒါကြောင့်မင်္ဂလာဆောင်လုပ်ငန်းကုမ္ပဏီတွေအတွက်လည်းဆက်ပြီးတော့အလုပ်ဖြစ်နေကြအောင်ပါပါရှင်။ကျွန်မခွာညိုပါ။